ချစ်မြတ်တာဝေအကြောင်းမင်းနဲ့တူတဲ့သမီးလေးမွေးမယ်ချစ်မြတ်တာဝေလို့နာမည်ပေးမယ်ဘလောက်ပျော်စရာကောင်းလိုက်တယ်လဲဘယ်ဘက်ပါဘောကရေချိုတွင်းလေးတစ်ခုလေတိုင်းဘောကမှင်းနယ်လေးတစ်လုံးရှည်သွားနှချောင်းကြားဝေးတွေဆိုယုံလေးများကချစ်မြတ်တာဝေဖြစ်ကြောင်းပြောပြကြလိမ့်မယ်ချစ်မြတ်တာဝေကအမြဲတမ်းတိုးဦးလေးနဲ့တူလိမ့်မယ်အရင်ဆန်မယ်လွတ်လပ်အေးချမ်းမယ်ပြောရင်တဟားအော်ရင်မယ်မပြောရင်သူ့ရဲ့အဝါရောင်အခန်းထဲကြောင်တကောင်လိုခွေနေမယ်ချစ်မြတ်တာဝေကချစ်တာကိုချစ်တယ်လို့သိလိမ့်မယ်မုန်းတာကိုမုန်းတယ်လို့သိလိမ့်မယ်မျက်ရည်အကြောင်းသိလိမ့်မယ်အပြုံးကြီးအကြောင်းကိုသိလိမ့်မယ်ချစ်မြတ်တာဝေကစာအုပ်တုပ်ရဲ့ကြိုးပွေးတစ်လုံးရဲ့ကင်မရာတစ်လုံးရဲ့ခရီးတွားခြင်းရဲ့လိုလိမ့်မယ်ချစ်ရတဲ့ကောင်လေးရဲ့ဒါမှမဟုတ်ကောင်မလေးလည်းဖြစ်ချင်ဖြစ်နိုင်ပါလေရဲ့ကော်ဖီတစ်ခွက်ရဲ့နေတဲ့ဆက်အနံလေးတစ်ခုရဲ့လိုလိမ့်မယ်ချစ်မြတ်တာဝေဟာငိုတာကိုမရှက်သူဖြစ်လိမ့်မယ်ရေတာကိုမကွယ်ဝတ်သူဖြစ်လိမ့်မယ်သူ့လွတ်လပ်မှုလေးသူကိုယ်တိုင်မွေးမြူလို့အမောင်မှနိုင်တဲ့လောက်လင်းနဲ့ကျေလေးတစ်စင်းဖြစ်လိမ့်မယ်ချစ်မြတ်တာဝေမှာကိုယ်ပိုင်ဘာသာစကားရှိလိမ့်မယ်ကိုယ်ပိုင်ဘာသာတရားရှိလိမ့်မယ်ကိုယ်ပိုင်ဂီတရှိလိမ့်မယ်ကိုယ်ပိုင်ဇညွန်းရှိလိမ့်မယ်ချစ်မြတ်တာဝေကိုယ်တိုင်ကတော့ကြပြတပုတ်ဖြစ်လိမ့်မယ်မင်းနဲ့တူတဲ့သမီးလေးမွေးမယ်ချစ်မြတ်တာဝေလို့နာမည်ပေးမယ်ဘလောက်ပျော်စရာကောင်းလိုက်တယ်လဲညကြီး